ထိုင်ဝမ်ဟာမိမိကာကွယ်ရေးအတွက်တပားလူများကိုအားကိုးနေမှာမဟုတ်ကြောင်းတမလဆိုင်ဝမ်ကအော်တိုဘားလ6ရက်နေ့တွင်ပြောကြားခဲ့ရတဲ့ပတ်တပီရိုက်တာသတင်းဌာနကဖော်ပြထားပါတယ်။မိမိတို့အချုပ်ချာအာဏာကိုတရုတ်ကထိပါလာတယ်လို့ထိုင်ဝမ်ကမှတ်ယူနေတယ်လို့ဒီမိုကရေစီနှိကြအုပ်ချုပ်နေတဲ့ကျောင်းလုံယုံရေးအတွက်လည်းအမေရိကန်ရဲ့ကတိကဝတ်ကိုတော့ကြိုဆိုနေခဲ့ပါတယ်။ဝါရှင်တန်မှာကျင်းပတဲ့ forum တစ်ခုမှာအမေရိကန်သမ္မတဂျိုးဘိုင်နန်ကတရုတ်ဘက်မှရှက်ရှက်ပါပါတိုက်ခိုက်လာတဲ့အခါထိုင်ဝမ်ဘက်မှနေပြီးသူတို့ခုခံကာဝယ်ပေးမယ်လို့ပြီးခဲ့တဲ့စက်တင်ဘာလတွင်ကတိပြုခဲ့ပြီးနောက်ယခုကဲ့သို့ဆိုင်ဝမ်ရဲ့ဝါဒမှန်ချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဝါရှင်တန်အခြေစားရဲ့ Global Taiwan သိပ္ပံမှပညာရှင်အဖွဲ့နဲ့တွဲဆောင်ဆင်မှာပြောကြားခဲ့တဲ့မိကွန်းမှာဆိုင်ဝမ်ကမကြသေးခင်ကအမေရိကန်စစ်လက်နက်များရောင်းချပေးခဲ့မှုနဲ့ထိုင်ဝမ်လုံခြုံရေးဆိုကတိပေးမှုအတွက်ဘိုင်နန်အစိုးရနဲ့အမေရိကန်ကွန်ကလက်လွှတ်တော်တို့ကိုကျေးဇူးတင်ရှိကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။ဒါပေမဲ့မိမိတို့ဟာကိုယ့်ဟိုကိုကာကွယ်ဖို့တပားလူတွေပေါ်မိခိုအားကိုးနေမှာမဟုတ်ဘူးလို့ဆိုင်ဝမ်ကပြောကြားခဲ့ပါတယ်။ဒါကြောင့်ထိုင်ဝမ်ဟာမိမိတို့ရဲ့လုံခြုံရေးကိုကာကွယ်ဖို့နဲ့ဒီမိုကရေစီစံနှုန်းတွေတိုင်းထိန်းသိမ်းသွားဖို့အပြည့်အဝကတိပြုထားတယ်ဆိုတာဒီနေရာမှာထပ်လောင်းပြောကြားလိုပါတယ်။မိမိတို့ကလက်ရှိရင်ဆိုင်နေရတဲ့ချင်းချောက်မှုအပြောင်းလဲတွေနဲ့လိုက်လုံးညီတွေဖြစ်အောင်လှုပ်ဆောင်နေပါတယ်လို့သူကရှင်းပြခဲ့ပါတယ်။ဘိုင်နန်ရဲ့ကတိဟာအမေရိကန်မူဝါဒပြောင်းလဲမှုကိုဆိုလိုခြင်းမဟုတ်ကြောင်းအင်ဂျီနီယာကပြောကြားခဲ့တော့လဲထိုင်ဝမ်လွတ်လပ်ရေးနဲ့ပတ်တပီအမေရိကန်ရဲ့ရည်ရွယ်ချက်ကိုရည်ရွယ်ချက်ရှိရှိဖြင့်အသေးစိတ်ထုတ်မပြောခြင်းဖြစ်နိုင်ွယ်ရှိတယ်လို့ဝေဖန်သုံးသပ်သူများကြားညှင်းခုံနေကြပါတယ်။ထိုင်ဝမ်ကိုသူရဲ့ပိုင်တဲ့နယ်မြေဖြစ်မှတ်ယူထားတဲ့တရုတ်ဟာပြီးခဲ့တဲ့ဩဂတ်စတမှာတော့အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီရဲ့ခေးစဉ်နောက်ပိုင်းဒေါ်လာတစ်ကြိမ်ဖြင့်ဆယ်ရေးလေးကြိမ်မှပြုလုပ်ခဲ့ပါတယ်။နောက်ပိုင်းမှာထိုင်ဝမ်ကျွန်းတဝိုင်းတရုတ်စစ်တပ်ရဲ့လှုပ်ရှားမှုများမှာအတိုင်းအတာတစ်ခုလေးရောချတွားခဲ့တော့လဲတရုတ်စစ်လေယာဉ်များကထိုင်ဝမ်ရေလက်ကြားအလယ်မြင့်ထိပုံမှန်ပြန်တန်းလျက်ရှိပါတယ်။အစိုးရမြင်းကိုဖျက်တမ်းပြီးတရုတ်တိုက်လေရင်ရှစ်စီးဝင်ရောက်ပြန်ဝဲခဲ့ကြောင်းထိုင်ဝမ်ကအော်တိုဘားလ5ရက်နေ့တွင်သတင်းထုတ်ပြန်ခဲ့ပါတယ်။တရုတ်စစ်စင်ရဲ့လှုပ်ရှားမှုများဟာထိုင်ဝမ်ရဲ့အချုပ်အခြာအာဏာကိုထိပါပြီးအင်ဒိုပစိဖိတ်ဒေသတွင်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုချိန်ချောက်နေကြောင်းသမ္မတဆိုင်ဝမ်ကပြောကြားခဲ့ပါတယ်။နိုင်ငံတကာနိုင်ငံဒါမှမဟုတ်ဒေသတစ်ခုပေါ်ချိန်ချောက်နေတဲ့တမိုင်းကြောင်းရှင်ပြီးလက်ရှိဖြစ်ရပ်တွေကိုမိမိတို့နားလည်ပါကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။